vous mouille, non? La tuba, non, non, sabe, à point. À pinaille, à bien, contouba, pile, à la hobe, à pine, à la pine, à dit, à y, hobe, à palou, saba, à l'iva, non? Tu la ba, ta iro sabe ba. Ta iye piao mian chou long bao wa pi de de three la ba no sabe di jian le ba de ke. Three la ba. Three la ba. Let three bar, not buy a bachelor, buy my job, hit it on a little sabby bar. Let three bar. Let three bar. Okay, Lambo, I teach you that wasn't actually any aloe. I sent you my little meal in it, not lying there, take my tether. Wow. You'll be getting a child of it. That's a little chain out of it. Along here, I was not in a single let it up your room, you know. Three by the only little mammy, I didn't find a magic you told me about. No, come on, they only a cold little pub, you know. One three by the only little messiah, you know. One three by one three by the. Kau mana ngaji? Three one apa ya no? Ngapai nu sabi ba? Khusus yang sabak lepian, apa dia mau dia? One three ba, kuat tu sendiri je le. Hoge apa ya? Awalnya kau tu tiga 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 three one ba, tak itu sabi ba. Kau mana? Two, four, one, pi tuai. Nong ngapai lu? Emak tel, ya four, one, apa ya? Four, one, apa? Cuba kak ngapai lu? Tapi lu sabi ba. Kau dek kusu ini. Aku tak napa mau tumbal lu tahu ya? Kau mana? Awli, one, four, apa ya? One, four, ba. Okay, uang nak. Lain kau ni, okay pak ya. Four one ba, one four ba. Awal itu sabi ba, no. How dia kau wujud awal? Two four pi tuai, no ngaji ya bahasa ya payah macam apa sih tu? Awal itu emak tapi no two four bahaya. Mau buku suwe ya ngapain ya terlu ya tak ilat terlu ya. Aku opa, sana terlu aku kong. Kong show dia kong tuh dia kong bay. Kong bahaya four two bahaya, no ngaji lu sabi bah. Aku bahaya kuat kuatnya tuai awal itu bah. ตัวเล็กตรงมาเยอะนะเช่นช่วยนี่มาเปลี่ยนหรือจะมาละละขัดอะวะแต่ยังสามีก็รู้ว่าพี่จะจะโฟตูบาโฟบาก้าวมาเลยงั้นจีโฟตูบาเปล่า แต่ยังไม่เข้าใจพูดดูว่าน้องตายรู้สาบีบ้าง
တူးဖြစ်တာเนาะအောင်လေးရဲ့ကန်ချင်းကတော့ဝေးဝါဖြစ်တဲ့အတွက်ငါကြီးတို့ငါပိုင်တို့အမှတ်တက်ပါတယ်เนาะ5 2ပါဗျကိုအေးပဲအောင်လေးလဲဆိုတော့လက်တော့ကောင်ကွာထင်းနဲ့တွဲအောင်လေးလေเนาะတောင်ူသားပဲလေနောက်တယ်เนาะ5 2ပါငါကြီးတို့ငါပိုင်တို့စားပြက်ပါဗျဒီဘက်ကတိုက်ရေးစားပြက်ကကြမ်းတဲ့အတွက်ငါပိုင်တော့မထိုးဘူးဗျเนาะ25ပါအောင်လေးတို့စားပြပါ25ပါဗျအောင်လေးရဟိုဘက်ကခုံထိုးကြောင်းထိုးမှာဗျာနော်ကောင်းပါတယ်ငှက်ကြီးရလဲနော်ငပိုင်ရလဲငှက်ကြီးအကြိုက်လေးတို့အတူလေးတွေထောင်ထားရနော်အရမ်းမြန်ပါတယ်နော်ငှက်ကြီးရပေါ်ရရလဲ5 2ပါကောင်းပါလေတက်အေးရဲ့ဗျောင်းမြန်ချုပ်ရှင်းဖြုတ်ရှင်းကောင်းလုံးလေဗျာနော်စစ်တူးဖြစ်သွားရင်တော့စားပစ်တွေကတကယ်ကျန်းတယ်ဗျာကလေးတွေကစစ်တူးပါ7 2ဖြစ်သွားရင်တော့တက်အေးရဲ့စားပစ်ကတော့ဟိုဘက်ကအောင်လေးတို့ဘလူးတို့အလုတ်ချုပ်စီရယ်ဗျာနော်7 2ပါ7 2ပါ27ပါ27ပါဗျာနော်ဟိုဘက်ကစာဖားတို့စားပြပါ27ပါဗျာနော် 72 ပါ72ပါငါပိုင်လို့စားပြပါနော် 72 ပါဗျမိပါပြီ 27 ပါဗျမိပြီအောင်မိလိုက်တာဘေးထွက်သွားဖြစ်တဲ့အတွက် 27 ပါစားဖားလို့စားပြပါကောင်းပါလေငှက်ကြီး72ပါမြန်တယ်ဗျငှက်ကြီးရဲ့ဟောပစ်ရှင်နေတယ်ရန်လဲအားပါဗျတည့်ရဲ့ပြောင်းမဲ့ချုပ်ဝေးဝါးပြန်ပြီဗျ27ပါဟုတ်ပါဗျကိုတမ်းပါဦးစာဘာစာဘက်လောပါဝါဖြစ်တယ်37ဖြစ်သွားရင်နော်အောင်လေးတို့မှတ်တက်ပြီ37ပါကောင်းပါလေငှက်ကြီး73ပါဗျာနော် 73 ပါဘုံကပိုင်တိတ်မစော့သူနောက်ပိုင်းကျပြောင်းလို့ငါပိုင်ကမစော့တော့မဟုတ်ဘူးငှက်ကြီးရဲ့တက်ရှင်ကတင်းတော့သူကလက်ပဲကစားရတယ်ကောင်းပါလေစာဘာ broken တလုံးမိပါနော် 37 ပါဗျာနော် 37 ပါ 37 ပါကောင်းပါတယ်တက်အီး73ပါဗျာနော်တက်အိမ်တက်အိမ်နဲ့ငှက်ကြီးကဒါအတွဲကြီးဗျာနော်အရင်ကလုံးဝအတူကြီးတော်တော်ကောင်းတယ်ဗျာတော်တော်ထောင်းတယ်37ပါဗျာနော်ကောင်းပါတယ်အောင်လေးရလဲ37ပါเนาะအဓိကတော့ဗျာဟိုပွဲကောင်းလေးတပွဲဝါသနာချင်းနေကြည့်လို့ရအောင်ကျွန်တော်ဆက်ဆက်ပေးရပါမယ် 73 ပါကဒါတော့ကြေးလည်းမများပါဘူးဗျာเนาะဒါတွေကချင်းချင်းနေခန့်တာဖြစ်တဲ့အတွက်83ဖြစ်သွားတယ်เนาะငါပိုင်တော့ငှက်ကြီးတို့အမှတ်တက်သွားရင်တော့83ပါ83ပါ
93ဖြစ်သွားရင်နော်ငှက်ကြီးမှတ်တက်ပါရင်နော်ငှက်ကြီးတော့93ပါဗျာဒီဘက်ကတက်ရဲ့ချုပ်တွေကတော့တကယ်အလုတ်ချုပ်စီရယ်နော်ဒီဘက်3ယောက်ကိုတကယ်ကောင်းတော့တယ်ဗျတက်ရဲ့ချုပ်တွေကသတိနိုင်ပါတော့အောင်လေးတို့သုံးမှတ်ဟိုဘက်ကငပိုင်တို့ငှက်ကြီးတို့ပိုးမှတ်ပါအောင်လေးကောင်းပါလေအောင်လေးခုံထုတ်တလုံးပေါက်ပါနော် 4-9 ဖြစ်သွားပြီနော်အောင်လေးတို့မှတ်တက်ပြီနော်ဟုတ်တယ်ကုမြီးကြီးနေပါအောင်လေးရဲ့ခုံထုတ်တလုံးထပ်ပေါက်သွားဖြစ်တဲ့အတွက် 5-9 ဖြစ်သွားပြီနော်အော်လေအမှတ်ထက်တက်ပါ59ပါဗျဒီမှာတော့ဘသူလက်လက်ခြေနဲ့ပဲခတ်တာပဲเนาะအပျော်ကြီးမရှိပါဘူးခြေရောပါပါတယ်ခြေမများဘူးပြောတာခြေရောပါပါတယ်ဗျ59ပါ95ပါเนาะအော်လေရဲ့စားပွဲကနည်းနည်းလေးကပ်ဝေးပါ95ပါဟုတ်ကဲ့ပါ ERB KIA တဲ့အေးရောင်မြချုပ်တလုံးပေါက်ဝါဖြစ်တဲ့အတွက် left 5ဖြစ်သွားရင်နော်တဲ့အေးရောင်မြချုပ်တယ်တကယ်မှုတ်အားလည်းပါတယ်ဗျာနော် speed လည်းပါတယ်တကယ်ကောင်းတယ်ဗျာ left 5ပါဗျာဖိုက် left ပါအောင်လေးတို့စားပြပါဖိုက် left ပါနော်အောင်လေးတို့ငါမတ်ဥပကငါပိုင်ငှက်ကြီး10မှတ်ပါကောင်းပါတယ်ငှက်ကြီး left 5ပါ left 5ပါနော်ငါပိုင်တို့ဆယ်မှတ်အောင်လေးတို့ငါမှတ်ပ11 5ဖြစ်သွားရင်တော့တက်အေးတို့အမှတ်တက်သွားပြန်ပြီနော်ဘလူရဲ့ထောင်ချင်းကြံတာတဆင့်ဒုဘကငှက်ကြီးတို့ငပိုင်တို့အမှတ်တက်သွားရင်နော် 11 5ပါတက်အေးရဲ့ပြောင်းမဲ့ချုပ်ဖြုတ်ချင်းတစ်လုံးထပ်ပေါက်သွားပြန်ပြီနော် 12 5ဖြစ်သွားရင်နော် 12 5ပါနော်ကောင်းပါတယ်တက်အေးဟုတ်ဖိုက်ဖြစ်သွားရင်နော်တက်အေးရဲ့ချုပ်တွေကတော့တကယ်ဒီဘက်၃ယောက်ကိုတကယ်အလုတ်ချုပ်စီရယ်ပဲနော်တကယ်ကောင်းလုံးတယ်ဗျဟုတ်ဖိုက်ပါဗျဟုတ်ဖိုက်ပါ Wi-Fi ဖြစ်သွားရင်နော်ငါကြည့်တော့ဒိန်ဂျာအမှတ်ရသွားရင်နော် Wi-Fi ပါဒီပွဲစဉ်မှာလဲအစွားလို့ပွဲစဉ်လို့ပဲဗျာနော်လိမ့်မလေးချုပ်တဲ့ကောင်းတယ်လို့ဒီဘက်ကတက်အေးချုပ်ကလည်းပို့ပြီးတော့အလုံးလုံးရဖြစ်တဲ့အောင်လေးတို့ကတော့အမအနေရနေရင်ဆိုင်နေရနော် 5 point ပါဗျာ 5 point ပါအောင်လေးရဲ့စာပေကွန်ပါတလုံးပေါ့ရနော် 6 point ပါ 6 point ပါဟုတ်တယ်အကကြွေးဒါရဲတကယ်စော်တာပြတာရဲကြီးမများမယ်လေတကယ်စော်ကြတာတကယ်မြင်းတဲ့တိုင်းပဲဝါသနာရှင်နေနော် 6 point ပါ 7 point ဖြစ်သွားပြီနော်ဟိုဘက်ကတက်အေးရတော့6တော့နည်းနည်းနာနေရတော့တွေ့ရပြန်နော် 7 point ပါ 7 point ပါဗျ8 point ပါအောင်လေးစပစ်တလုံးထပ်ပေါက်ပါရင်နော် 8 point ပါတဲအေးနာနေပြီကတဲအေးမနာ
哎，管吗？哪一关撇断呢？哦，你都没带完呢，搞嘛的？我记得像谁一边带完呢？哪一关撇断呢？那个来了人家，哦，你都。怪奶吗？怪奶吗？比手嘛喏，上个嘛过门嘞，我今我摆在一路咯，那也奇怪喏。哦，你路，这路吧喏，来嘛就去了，玩了去你阿龙嘞。今天你等没路，没有你麻烦咯。今天早上八九点个吧，比如阿比家二哥又玩了去你阿龙。